Hello ဒီနေ့ဗီဒီယိုမှာအရန်သုံးလို့ကောင်းတဲ့ make ရဲ့အသုံးပြုပုံလေးကိုရှင်းပြပေးရှင်လို့ပါ make တော့ဇေဒီအောင်လုပ်သည် or ခိုင်းသည်လို့အဓိပ္ပာယ်ရတယ် and ဒီ make ကိုဘာလို့စိတ်ဝင်စားဖို့ကောင်းတာလဲဘာလို့သူကသုံးလို့ကောင်းတာလဲဆိုရင်အထူးသဖြင့်စကားလုံးတိုင်းမှာကဇေဒီဆိုတဲ့အဓိပ္ပာယ်မထွက်ဘူးဗျာတို့က go သွားသည် eat စားသည် sleep အိပ်သည်စသဖြင့်ပေါ့နော်လုပ်သည်ဆိုတဲ့အဓိပ္ပာယ်ပဲရှိတယ်talk စကားပြောသည် right ဒါပေမဲ့လို့ဇေတယ်ဆိုတဲ့အဓိပ္ပာယ်တကူတကပြောချင်တဲ့အခါမျိုးမှာကြာရင်မတော် hurry make ကိုသုံးလို့ရတယ် and ဒီ make ကိုသုံးတဲ့အခါမှာကျတော့အရန်အသုံးဝင်တယ်လို့အရန်လဲလွယ်တယ် make သုံးပြီးရင်ဘယ်သူပဲဝါကိုလောက်ခိုင်းတာလဲဆိုတော့နောက်ကနေ object သုံးမယ်ပြီးရင်နောက်ကနေ noun adjective verb ကြိုက်တာတဲ့သုံးလိုက်လို့ရတယ် to day for day ဘာတွေ with day ဘာမှခံစရာမလိုဓာတ်ရိုက်ပဲသုံးမယ်ဒါဆိုရင်ဇေသည်အောင်လုပ်သည်ဆိုတဲ့အဓိပ္ပာယ်ရမယ် or ဖြစ်ဇေသည်ပေါ့နော်နမူနာအနေနဲ့မတို့ adjective သုံးတဲ့ဝကြလေးနဲ့ကြည့်အောင် you make me happy thank you အဲ့မှာဆိုရင်နေငါ့ကိုပျော်အောင်လုပ်တယ် you make me happy make သုံးလိုက်တယ်ပြီးရင်ဘယ်သူပဲဟောဖြစ်အောင်လုပ်တာလဲ object ကိုသုံးမယ် object မပါလို့မရအောင်မှာပြီးရင်နောက်ကနေ adjective လား noun လား verb လားကိုကြိုက်တာသုံးလို့ရတယ် you make me happy power outage makes me angry so power outage ကငါ့ကိုစိတ်တူအောင်လုပ်တယ်ပြောရဲဆိုရင်လည်းမီးပြတ်သွားလို့ကတော့ပောက်ကွယ်မှာဗျ or the smell of the food makes me hungry ဆိုရင် food ရဲ့အနံ့ကငါ့ကိုဗိုက်ဆောင်အောင်လုပ်တယ်hard work alone doesn't make you successful so hard work လေးပဲအလုပ်ကြိုးစားရုံများတာကြိုးစားခြင်းက doesn't make you successful အောင်မြင်စေမှာမဟုတ်ဆက်ဖြင့်ဖြစ်စေတယ်ဆိုတဲ့အဓိပ္ပာယ်နဲ့သုံးတာဗျာနောက်တစ် example ဒီဆက်ကြည့်အောင်မယ် noun သုံးမယ်နောက်ကနေ speaking fast doesn't make you a fluent speaker စကားမြန်ပြောခြင်းဟာစကားပြော fluent ဖြစ်တဲ့လူတယောက်မဖြစ်စေဘူးဒီဥစ္စာလည်းတို့မကြာခဏရောတက်ကြတဲ့အရာဟုတ်တယ်သတိထားပြီးပါ like စကားပြောတာကောင်းတဲ့ထဲမှာကောင်းတဲ့ထဲစီဖို့တော့ဗောနော်စကားမြန်ပြောလိုက်ကြခဏကြာဘာပြောလို့ပြောမှမသိတော့အရင်မြန်ပြီးတော့ကိုယ်ကိုယ်တိုင်လည်းပြောရတာထောက်တယ်နားထောင်တွေ့လဲထောက်တယ်ဘာပြောလဲပြောမှမသိတဲ့အခါကျတော့အဆင်မပြေဘူးနားလဲရပို့ရှုပ်တယ်အဲဒါစကားမြန်ပြောခြင်းစကားပြောကောင်းခြင်းမဟုတ်ဒါတကယ်တမ်းကတော့ဒါစကားပြော speed ပဲဖြည်းဖြည်းချင်းပြောလို့ရဖြည်းဖြည်းချင်းပြောလဲနားလဲအခုဆရာမြန်ပြောနေရပဲဒါဘာမှမထူးလေနားအဲဒါစကားမြန်ပြောမကြိုးစားပါနဲ့တန်းတန်းလောက်ဖြည်းဖြည်းချင်းပဲပြောတော့ပါဟုတ်ပြီနော် so speaking fast doesn't make you a fluent speakerဒါလေးတခုမှတ်ထားပြီ or lip syncing a song doesn't make you a singer ဆိုရင်တခြင်းတစ်ပုဒ်ကိုနောက်ကနေပါဇက်လေးလုပ်ပြီးတော့မှ like ဆိုခြင်းကကို singer တယောက်မဖြစ်စေဘူးစသဖြင့်ပေါ့နော် so noun သုံးလို့ရတယ်ဖြစ်စေတယ်ဆိုရဲအဓိပ္ပာယ်နဲ့သုံးတာဒီတစ်ခါ verb နဲ့တွဲသုံးမယ် I'm sorry for making you cry ငိုအောင်လုပ်မိတဲ့အတွက်စိတ်မကောင်းပါဘူး or what you said made me think နင်ပြောတဲ့စကားငါ့ကိုစဉ်းစားစေတယ်အရာတစ်ခုကိုနားမလဲဘူးလို့ပြောလိုက်မယ်ရော့ဒီဗီဒီယိုကြည့်လိုက်ဒီဗီဒီယိုကြည့်လိုက်မယ်နားလဲလိမ့်မယ်ဒီလိုပြောချင်တာ this video will make you understand or လူတယောက်စိတ်ကောက်နေအဲ့တော့သူ့ကွာချော့ပြီးတာပေါ့နော်မပူနဲ့သူမင်းကိုတောင်းပန်လာအောင်ငါလုပ်ပေးမယ် I'll making apologize to you စသဖြင့်ပေါ့နော်အောင်လုပ်သည်ဘယ်သူလုပ်တာလဲအောင်လုပ်တာနောက်တစ်ခါဒီ verb နဲ့သုံးတာပဲလေkindly ဆိုတဲ့အဓိပ္ပာယ်နဲ့လည်းသုံးလို့သိကောင်းတယ် for example mom made me go to my ex's wedding so ex ရဲ့ wedding ကိုတွားခိုင်းနေပေါ့နော်အမေဒီအကျင့်မကောင်းတာပါ or I made the children take a rest ဆိုင်ငါကလေးတွေကိုနားခိုင်းထားတယ်ပြောလို့ရ make the children take a rest to ရမထည့်ရ I made the children to take a rest မပြောရ I made the children take a rest or what made you do it what made you do it ဘာလို့စိတ်ကူပေါက်ပြီးရှောက်လို့တော့သုံးလို့ရလေနော်စသဖြင့်ဒီ make အသုံးပြုပုံအရန်ကောင်းတယ်ပြန်အနှစ်ချုပ်ပါမယ်ရိုးရိုးရှင်းရှင်းလေးပဲဖြစ်စေသည်အောင်လုပ်သည်ဘယ်သူလုပ်တာလဲအောင်လုပ်တာနော် and kindly ဆိုတဲ့အဓိပ္ပာယ်နဲ့သုံးလို့ရတယ်နောက်ကနေ noun verb adjective ကြိုက်တာသုံးတစ်ဆက်တည်းသုံးလို့ရတယ် okay ဒီဗီဒီယိုမှာရှင်းပြလိုက်တဲ့ make ကိုကျွမ်းကျင်စွာအသုံးချတတ်ဖို့အတွက်exercise လေးထည့်ထားပေးမယ် comment ထဲမှာဖြေလိုက်ရအောင်နော်and ဒီဗီဒီယိုကြိုက်တယ်ဆိုရင်ကျွန်တော်ရဲ့ page ကို like and follow လေးလုပ်ထားပေးလို့ရမလား please နောက်ဗီဒီယိုနဲ့တူပြန်ဆုံမယ်နော်